Okay, so my sir go person daga yare di application yan jang go pope ba me no. My sir go game shop bi person chaji ne so yin di video go so ni chi lai ba. Channel go subscribe လုပ်ရတဲ့ဘူးဆိုရင်အခုပဲ subscribe လုပ်လိုက်ပါနော်ဒီလိုမျိုး online ကနေငွေချနေနဲ့ပတ်သက်တဲ့ video ကျွန်တော်အမြဲတမ်းတက်ဆက်ပေးလိုက်ပါတယ် Okay so application link ကို pin comment ထဲမှာပေးထားပါတယ်နော် link ကနေတစ်စင် download ဆွဲလိုက်ပါ download ဆွဲပြီးတော့လို့ရှိရင်ဒီလိုမျိုးပုံစံပေါ်လာလိုက်မယ်နော်ပထမဆုံးဒီ play now ကိုနေလိပါ number 1ကတော့ game shop ပြီးဒီမှာနော် coin ရှာလို့ရပါတယ်နော် one level မှာ4 coin ရပါမယ် ကိုချိုက်တဲ့ game ကို download ဆွဲပြီးဆော့လိုက်ပါနော် download ဆွဲဖို့အတွက်ဒီ play now ကိုနေလိပါ play now ကိုနေပြီးတော့လို့ရှိရင်ဒီမှာနော်ဒီထက်မှာ play store ကနေ download ဆွဲလိုက်ပါ download ဆွဲပြီးဒီ play ကိုနေလိပါနော် play ကိုနေပြီးကို game ကိုဆော့လိုက်ပါနော် Okay game shop မှာ coin ရမှာဖြစ်ပါတယ်နော်အခုကျွန်တော်ရှိမှာ 15000 coin ရှိပါတယ်နော်နောက်တစ်ခု option ကတော့ဒီ scratch it ပေါ့နော် account အတန်းဖွင့်တာနဲ့တခါ giveaway card ကတူပေးထားတယ်နော် giveaway card ထက်မှာ499 coin ပေါ့နော်သူ free ပေးလိုက်ပါမယ်နောက်တစ်ခု option ကတော့ invite ပေါ့နော်ဒီထက်မှာလူတယောက်ခေါ်ရင်ဒီ link ကိုနော် copy ယူပြီးလူတယောက်ခေါ်ရင် coin က1000ရပါမယ်နော်နောက်တစ်ခု option ကတော့ redeem ပေါ့နော်ကို game shop ပြီးရတဲ့ coin ကို bitcoin USDT အဒနီ minus coin နဲ့ထုတ်လို့ရပါတယ်နော်အခုကျွန်တော် USDT နဲ့ထုတ်ပြပါမယ်ဒီမှာနော်2900 coin နဲ့ 0.3 ဒေါ်လာရတယ်နော်9900 coin နဲ့1 ဒေါ်လာပေါ့နော်အခုကျွန်တော်ရှိမှာ 15000 coin ရှိပါတယ်နော်ကျွန်တော်9900 coin နဲ့1ဒေါ်လာထုတ်ပြမယ်နော်နောက်တစ်ခုဒီမှာနော်ကိုယ့်ရဲ့ Binance account ရှိရင်အဆင်ပြေပါမယ်နော် Binance account မရှိရင်အဆင်မပြေတော့ဘူးနော်ကိုယ့်ရဲ့ Binance account ဖွင့်ထားတဲ့ Gmail ကိုထည့်လိုက်ပါ Gmail ကိုထည့်ပြီး submit request ပေါ့နော်ဒီအောက်က submit request ကိုနေလိပါ Okay ဒီမှာ1ဒေါ်လာပေါ်လာပြီနော်ဒါဆိုရင်ဒီ confirm ကိုနေလိပါကိုယ့်ရဲ့ Gmail ကိုတက်ရစစ်ကြည့်လိုက်ပါနော် Gmail ဟုတ်လားမဟုတ်လားကို close ကိုနေလိုက်ပါနော်နေရသူပြောထားတာနော်နေရစောင်းရပါမယ်ပြီးတော့ဒီအောက်ကနော်မဆိုလို့ချိနိုင်ပါတယ်ကျွန်တော်ငွေထောတဲ့ဟာနော်အခုဒီ progressing ပြနေတာပါနော်ဒီလိုမျိုး page ပြရင်ပတ်စံကရောလာပါလိမ့်မယ်အခုကျွန်တော် Gmail ထက်ကိုဝင်ပြီးပြလိုက်ပါမယ်နော်ပတ်စံရောလာရင် Binance ထက်ကနေ Gmail ထက်ခုရောလာပါလိမ့်မယ်နော်ဒီမှာ payment receipt ပေါ့နော် transfer detail လို့ပေါ်လာပါလိမ့်မယ်နော်ဒီမှာ 1 USDT ပေါ့နော်